ဒါဆောက်ဆက်ဂုဂုတော်တလင်းလာပြီကျော်ရှေးရနေ့ဘေဂုတိုင်ဘေဂုမြို့ဥဒ္ဓမြို့တဲ့ချမ်းမြေမြေကြောင်းနဲ့အတွင်းတို့ဥပုဒ္ဒရင်သီလကျင့်သုံးခံယူစောက်တည်ရန်ရောက်ရှိလာကြကုန်သောဥပုဒ္ဒရင်သီပေါင်းတို့အားဓမ္မဌာနအမတဌာနအနေအဖြင့်ပေးလူခေါ်ကြအပ်သည် ညာသာဗျာရှင်ကိုရောင်မြတ်ဤဘိက္ခုမီသာသနာတော်မှာဒုတိယလက်ဝဲရန်ဖြစ်တော်မူတဲ့အရှင်မဥပ္ပလဝံထေရီအပါရံတရားတော်ဒီနေ့ဥပ္ပလဝံထေရီမကြီးရဲ့ဘဝဖြစ်တော်စဉ်ကိုဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ် ဩဘလုံထေရီအပါရံမဟောကြားသိမိမနာကြားသိမိမတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သဗ္ဗိညုဘုရားရှင်ကိုရောင်မြတ်ကြီးကိုယောသေးတော်လို့ရှင်မောရှိခိုး၍ဓမ္မသဘင်စတင်ဘုညာယအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းဥရှိပြီးတော့ဘုရားရှင်ကိုရောင်မြတ်အားရှိကြကိုရောင်မှုသောအတ္တနမကာရဖျားရှိခိုးဖြင့်ဘုရားရှိခိုးမှုသောရွေ့ဓမ္မသဘင်စတင်ဘုညာယအောင်ဘိက္ခုနံဘိက္ခုရာဇာယောဝရ
Gautama Sinanam Sinalina Yoyaranam Dham Namamaham Yobodha Ajyantisalese Aulamiwe Mimi Ushyam Bhongkaundane Tiyamantasyam Bhayashim Puramyajiji Bhikkhunam Tandarabhi Miyazwa Evo Ayyedadishyami-su-zau-yahan-gau-no-i Pekhu-ra-za-ajya-manyan-sakam-nendi Yahan-menta-su-pshita-mu-va-ve-i Varanam-amyeza-amyasa-lu-na-bhyama-tadva-myadu-che Bhava-rukdamo Manayana Mashyana Sela Dulo Achota Sumyanyata Muvavei Sinanam Mahanyogo Pesho Aumyen Aumwe Venyadi Ashimishira Bhauta Yahana Bauno Te Sinalinaro Taya Amya Navara Kupshya Taza Ase Ekam Shita Muvavei Yadanam Dham-bham-loka-sijaliya Yadana-do-shinha-bhyayliya-matuva-nayindi Navada-asai-yadana-khai-nilap-shita-mubhavei Dham-bham-dham-to-yadana-myo-ma-apodan-ase Dham-bham-dham-to-tara-shinha-bhyago Aham-neva-yarana-saitan-apshin-lodhwa-lo-la-ngan-sa-te-myo-bhaya-divi-dodhi Namami-yarana-asam-dara-bham-shin Jilaya-shwen-shwen-u-te-man-layo Yodhe-dwa-shin-kho-garo-lai-bha-dodhi-bhaya Sulaiva Muli Vata Nimiya Vahye Sanye Zabha Bhomya Vahye Taimbi Ta Jau Menang Dive Ayao Lang Aumbang Kwemase Aum Bhaze Chanji Emyaze Joya Kudang Subye Bhaze
နသီလညီမြပါစေသာနာသီလညီမြပါစေသံယေတဝါပေါ်မြပါစေတိုင်းပြည်သားကြောင့်မင်းကောင်းတည်စေတိုင်းပြည်သားကြောင့်မင်းကောင်းတည်စေအယောင်လွန်းအောင်ပန်းပွင့်ပါစေအောင်ပါစေချမ်းကြည်အေးမြစေကျိုးရခုတောင်းဆုပြေပါစေယုံနံဓမ္မအနတ္တမြင်စေယုံနံဓမ္မအနတ္တမြင်စေသာယေသဘောပေါ်မြပါစေတိုင်းပြည်သားကြောင့်မင်းကောင်းတည်စေတိုင်းပြည်သားကြောင့်မင်းကောင်းတည်စေအယောင်လွန်းအောင်ပန်းပွင့်ပါစေအောင်ပါစေချမ်းကြည်အေးမြစေတို့ယခုတောင်းဆုပြေပါစေတပိတိယဝဝဇန္တုသောကောရောဘဝိနံတတုမတေဝန္တံတရာယဒုခိတိကာယူကောဘဝတပိတိယလုံးစုံသောဘေးဥပယောဂအန္တရေဘုဇမြံပေါင်းတို့စီဝိဝေဒံတုဆောင်လဲပြောက်ပြကြပါသေးကုန်သောကောသသောကတရားဒီ၎င်းယောဂောသကအနာယောဂဒီ၎င်းဝိနံတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘဝံတုမကြမရောက်ကြပါစေကုန်လေသူပြည်သူပြည်တန်းကိုစိတ်နှင့်ဖြာကြံမှချမ်းသာဝန္တာကြကုန်ပြီဖြစ်၍ဒီသာယုကတက်ရတန်းကိုကြော်လန်းနိုင်ကြကုန်သည်ဝတ္တုဘဝံတုကောင်းစွာမတွေ့ဖြစ်နိုင်ကြပါစေကုန်တည်းမေတ္တာအာတိသမေတ္တာပဋ္ဌာနာများပြုပြီးတော့ဒီနေ့ဓမ္မသဘင်တရားပွဲကိုခွင့်ပြုတော့ယခုချိန်ကစတင်ပြီးတော့ဖွင့်ပါတယ်ဘိက္ခုနီတို့ရဲ့သာသနာတော်မှာလဝဲရန်ဖြစ်တော်မူတဲ့အရှင်မဥပ္ပလဝံထေရမကြီးရဲ့ဘဝခရီးကိုပြန်ပြောရမယ်ဆိုရင်ဘုန်းကြီးတို့ပြောတာတဲ့ဆိုင်သူကိုယ်တိုင်ပြန်ပြောတာကကိုကောင်းတယ်ထေရပတ္တိဆိုတာအထုပ်ပတ္တိဆိုတာကိုဖြစ်ခဲ့တာတွေကိုပြန်ရေးကြတာပြန်ပြောကြတာသူနဲ့တဆင်ပြောတာတဲ့ဆိုင်ကိုယ်တိုင်ပြန်ပြောတာကပို့ပြီးတော့ပြည့်စုံတယ်အဲ့တော့ဥပ္ပလဝံကသူ့ရဲ့ထေရပတ္တိကိုသူ့ရဲ့ဘဝဖြစ်တော်ခြင်းကိုပရိနိဗ္ဗာန်သံဃာနေမှာမြတ်စွာဘုရားကိုလဲလျှောက်တယ်မိခုနီမတွေကိုလည်းပြန်ပြောပြတယ်သူရတဲ့ဝေဒစိတ်ကအဋ္ဌိမန္တီလို့ခေါ်တဲ့တကိုးအရာမှာအမျိုးသမီးပင်ဖြစ်ပါသေးတကိုးသိကြီးတာပဲဒီမိခုနီမကြီးကသာသနာတော်မှာရှင်မောကလန်တို့နေလို့ကောင်းငင်ပြာမြေရှုအဘိညာဉ်သာတကိုးတွေနဲ့တောက်ကြားတွေနဲ့ဒန်းသူတကိုးပြနိုင်တယ်ဒါကြောင့်ဒီကိုမြတ်စွာဘုရားကရမောက်ကလန်လိုပဲဘွယ်သူကုန်သူပေးရတယ်။အဲဒီဒိဂုဏိမကြီးကပရိနိဗ္ဗာန်သံဃာနေမှာမြတ်စွာဘုရားထံလာပြီးတော့ဒါတကောတိသဟတာနိအတ္တတိမမဇီဝိတံပရိသဒါသမေဟောမိတဝတ္ထာယမဟာမုနိယာဟုလောစာအဟင်စေဝာနိကဇန္တိတတိဘဟုဧကတမိတံဘဝေသာတတမနာစန္ဒမာနတံဗုဒ္ဓောစာယာဟုလောနာမထီတံဥပ္ပလပ္ပစဥပ္ပလတဝါရှံပတ္တဝိရမမအိဋ္ဌိံဗ
لن تبني باتونا فاني بونون يهون تولي دوبا دوبا بدون يسوان فيام تادا قوتي دها داني فوا باو كريت تطولو كالا بالو ماما فياد بيدو ماي سيويتا أدقو أرادي بيلو غيبو يا باربيا مهموني موني تودين دولو سينشدو مدام يا سوان فيا تواشين فيا اتايا فيا شفو يا أجوها مي فياد بيدو ماي سيويتا أدقو تدسادسا سن لو غيبو دي لي خومي شباري فيا ياهولا سأشبهي يجنن ديشا تارو ياهولا دي لغاو أهنسي ودغيرو ما أوبالو دي لغاو نيكا سادي تدي بهو أياما كاميانا دوادو بوادو ناي إكا دمين دمو دفاو نيشيوه دمانا ساندامانا داو دنيا دو ساندام دنيا دو سيطا شغوني ساندام شجابا غوني فيا بودو ساندارو ديغا ياهولو ناما ياهولا امي شبا دي فيا تدازاو تميرو ديغا اوبالتا اوبالتا وشا اوبالو امي شبا دي فيا ويران تبالونا شيرا مدام يا صاحيا ماما دبيرا يا اي دين تقولو بطا تشو وموبا انا بيا دبيرا اوبالا واني تتونا يا صاحيا سينكورو يا بلاو تقول اصوامو تتبيني بيا بارو من يا صاحيا لو اواسا شونا رجا او قوم يامبدو لياو تالي شاوا بيرو ددي ญาติพี่น้องทั้งหลายพี่รอตุปริณีวันสามแม่เจ้าโหชอบดอกพี่รอปริณีวันน่ะมาสั่นนี่เลยมาอาศีพยาโหตะพี่รอสောက်เสียชีดาเลดิชอบทาไปอย่างสิรอตะพี่รอเนี่ยยาฮูล่ะต้วยพี่รออาศีพยาพยาผิดโตลูกอี้กูบวชบ้องกฐิตะป้องเนี่ยไปได้บวชบ้องกฐิตะป้องตีดิ ญาติพี่น้องบารมีพิเศษอ่ะกาลมาญาฮูลาเนี่ยองค์ตนโหนูอ่ะชีวิตอ่ะอัตตะโกอธาติเปิดลูกแก่รู้บาเด้ตะบี้ดอโหฮะရှင်พญาบารมีพิเศษกาลมาตารอญาฮูลาตะบี้ดอกะရှင်พญาเนี่ยตะมี้ดอญาฮูลากะရှင်พญาเนี่ยต้าดอရှင်พญาต้าตะมี้ชื่อเดบวชส่วนရှင်พญาเนี่ยต้าตะมี้อภิเษกตะบี้ดอโหกะရှင်พญาพญาพิเศษผู้อี้กูมหามุนี มุนีโทตินโตโลชินยัสวาพะยาตวะชินโนเมพะยาจีอัคคายะพะยาภิพุยันโจหาเมตะบิโรมะเยสีวีตันอัตตะโกตริสัตตะสะสวดลูกะปูติลิขอมีผิดบาเลพะยายาหูโลสะตาโรยาหูลาติละกาวอะเหสวะตะบิโรมะติละกาวเนกะสะติตะเตโกยามะกะเมยะละกาวะบะวะโตนัยเอกะตะมัยตัมปะเว တပေါင်းကြီးတဲ့တပည့်တော်တို့ဘဝပါရမီဖြည့်တဲ့အခါမှာယာဟုလာကတပည့်တော်ရဲ့အကိုဖြစ်တဲ့ဘဝဖြစ်တယ်တပည့်တော်ကသူ့ဒီမှာလေးဖြစ်တဲ့ဘဝဖြစ်တယ်တပည့်တော်ကအမကြီးဖြစ်လည်းပဲယာဟုလာကမောင်လေးဖြစ်တယ်အဲဒီလိုနဲ့ရှင်ဘုရားရဲ့သားတော်သမီးတော်အစုံတပည့်တော်တို့ဟာပါရမီဖြည့်စဉ်ကာလမှာဘလောက်ကြာတော့ဆိုတော့ရှိရင် ဘဝပေါင်းခတိတပေါင်းတို့ကာလပတ်လို့တပည့်တော်ကရှင်ဘုရားရဲ့ပါရမီတော်ကိုညီလို့ဖြည့်ခဲ့တဲ့ရှင်ဘုရားရဲ့သမီးတော်တပါးဖြစ်ပါတယ်အဲ့တော့တပည့်တော်ဗိနိဗ္ဗာန်မဆန်ခင်မှာရှင်ဘုရားကိုတပည့်တော်ကတော့လဲကတော့ပါရဲ့တပည့်တော်တခုပြတာကိုလည်းပဲရှင်ဘုရားအဲ့ဒါကြည်တော်မူပါဦးခင်ဗျာလို့ဆိုပြီးတော့ဥပ္ပလဝံထေရီမကြီးကဘုရင်တည်းကောင်းမင်းကိုပြန်တက်သွားတာကောင်းမင်းကိုပြန်တက်သွားပြီး
တဲ့စ
စัจจဝလာလောက်ရှိတဲ့လက်ကြီးကိုဖန်ဆင်းလိုက်တာသူ့လက်ကြီးကိုစัจจဝလာလောက်ရှိတဲ့လက်ကြီးကိုဖန်ဆင်းပြီးတဲ့အခါကျတော့ဘယ်လိုလုပ်တော့ဆိုတော့သမုဒ္ဒရာကြီး၄၀နဲ့ကရှိတဲ့ရေတွေကိုလက်ခုပ်သေးကိုယူပြီးတော့ထက်ပြတယ်ဘလို့ကြီးတဲ့ခန္ဓာကိုယ်ကြီးဆုံးကတည်းကလက်တစ်ခုတည်းကိုစัจจဝလာလောက်ရှိတဲ့လက်ကြီးဖန်ဆင်းပြီးတော့အဲ့ဒီလက်သေးကိုမဟာသမုဒ္ဒရာကြီး၄၀ကရှိတဲ့ရေတွေကိုလက်ခုပ်နဲ့ခတ်ပြတယ်တကိုးကြည့်လို့လုံနိုင်တာတကိုးမကြည့်ရင်ဘယ်နဲ့မှမလုံနိုင်ဘူးအဲ့ဒီတကိုးပြားလို့ပြည့်ရပြီးတော့မဟာပထဝီမြေကြီးမဟာပထဝီမြေကြီးကိုလက်ထဲကိုယူပြတယ်မဟာပထဝီမြေကြီးကိုဆုံတရံပြည့်လို့ပြီးတော့မြေပြင်ပေါ်မှာရှိရှိသမျှတော့တောက်ဆက်လက်ခဲတွေကိုသဘာစစ်တန်တန်လုပ်ပြီးတော့မြင်းမို့တောင်းရင်းကြီးကိုဇဝေးတန်တန်လုပ်ပြီးတော့သဘာထောင်းတယ်လို့တဲ့ဒီကဆုံကြီးကမဟာပထဝီမြေကြီးကြောက်ဆက်လက်ခဲတွေကအထဲမှာထက်ကဘာမြေပြင်ပေါ်ရှိတဲ့ကြောက်ဆက်လက်ခဲအလုံးကိုစဘာလုံးတန်တန်စဘာစုတန်တန်လေးတွေဖြစ်အောင်တကိုးနဲ့ဖန်ဆင်းပြီးတဲ့အခါကျတော့မြင်းမို့တောင်ကြီးကိုတကိုးနဲ့ဖန်ဆင်းပြီးတော့ဇဝေးကြီးတန်တန်လုပ်ပြီးတော့ကောင်းမဲ့မှအဲ့ဒါတခါတဲ့စဘာထောင်းတယ်လို့ထောင်းပြလာတယ်တကိုးဘလောက်ကြီးဆုံးဆိုတာအဲ့ဒီလိုတကိုးတွေကြီးရဲ့အကြောင်းအရာအဘိညာဉ်၅ပါးပရိသမီတာ၄ပါးနဲ့တကိုးကယဟန္တာမကြီးဖြစ်တဲ့အတွက်ကြောင့်မလို့အခြားခြားသောယဟန္တာမတွေတဲ့ကိုတကိုးရမှာအလွန်ကြီးတယ်တဲ့။ကောင်းပြီအဲ့ဒီလိုတကိုးအနန္တကြီးတဲ့ဥပ္ပလောကထေမကြီးဟာသူ့ဘဝဇလံကိုဘယ်ကစတော့ဆိုရင်ဘေးတိုက်ကဘာတသိန်းကလည်းပြန်စားရလိမ့်မယ်။ဒီကနေ့ရေအတွက်ကဘာတသိန်းချက်မှာဘုရုမုဒ္ဒရာမြတ်စွာဘုရားရှင်ပေါ်တော်မြတ်ပွင့်တော်မူတယ်။ဘရုမုဒ္ဒရာဘုရားရှင်ကိုရောင်းများပွင့်တော်မူတဲ့ရှင်ဟန်းကာလမှာဟောဒီဥပ္ပလောဝထေရမအလောင်းခံနဂါးပြီမှာနဂါးမိကြီးရဲ့သမီးတော်နာမည်ကဝိမလာနာမည်ကဘယ်လိုလဲဝိမလာလို့ခေါ်တဲ့နဂါးမိကြီးလေးတော်ဖြစ်နေတာနဂါးဆိုတာလည်းဘုရားပြေးတိုင်းတိရစ္ဆာန်မျိုးတွေထဲမှာပါတာပဲအဲ့ဒါနဂါးပြည်မှာနဂါးမင်းကြီးရဲ့သမီးတော်ဝိမလာလို့အမည်ရှိတဲ့နဂါးမင်းသမီးလေးသွားဖြစ်နေတာတနေ့တော့ခမဲတော်လုပ်တဲ့နဂါးမင်းကြီးကလူပြည်ကိုရောက်ကနေတက်လာပြီးတော့အဲ့ဒါဘုရုမုဒ္ဒရာမြတ်စွာဘုရားကိုစောစားပင့်သွားတာစောစားပင့်သွားတော့ဟိုးသမုဒ္ဒရာအောက်ကျမ်းကြီးထီအောင်နဂါးတိုင်းပြည်ကိုလိုက်ရမှာဆိုတော့မြတ်စွာဘုရားကဥဒိစ္စယဟန်နေခေါ်သွားလို့မရဘူးယဟန္တာကြီးတွေပြင့်သွားမှဖြစ်မယ်ဆိုပြီးတော့ဘိက္ခုဘိက္ခုနီယဟန္တာမရေကြီးဘုရားကလည်းရေးစဉ်ရွေးထုတ်ပြီးတော့ဘုန်းကြီးတို့ပြေးတိုက်ရဲ့အဲ့ဒီမှာမြတ်စွာဘုရားကငကားကြီးကိုကြွသွားတာပုရုဇဉ်တပါးမှပါမသွားဘူးယဟန္တာကြီးကမှသွားတာယဟန္တာကြီးပါသွားပြီးတော့ငကားကြီးရောက်တဲ့အခါကျတော့အဲ့ဒီမှာငကားမင်းကြီးကယရဏပလင်ပေါ်မှာမြတ်စွာဘုရားနဲ့ကြတော်မူလာကြတဲ့ဘိက္ခုဘိက္ခုနီယဟန္တာမကြီးတွေယဟန္တာယောက်ျားတွေကိုအဲ့ဒီမှာလူတန်းပေါ်ရပူဇော်တွေနဲ့ဆက်ကလူတန်းလူတန်းလို့ပြီးတဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒီမှာသုံးအနုမောဒနာတရားဟောသုံးအနုမောဒနာတရားဟောပြီးတဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒါဘိက္ခုနီမတပါးကိုခေါ်လိုက်တဲ့ချက်သမီးခဏလာအောင်ဆိုတော့ဘိက္ခုနီမတပါးကမြတ်စွာဘုရားရှိလာတယ်လာတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကနေဟောဒီငကားပြီမှာတကိုးပြကန်းလို့ဆိုပြီးတော့အဲ့ဒီဘိက္ခုနီမကိုခိုင်းတာခိုင်းတော့ဘိက္ခုနီမကတကိုးတွေတမျိုးပြီးတမျိုးပေါ်လေအမျိုးမျိုးသောတကိုးပြာရိဟာတွေကိုငကားပြီမှာငကားတွေကိုတကိုးပြတကိုးပြတဲ့အခါကျတော့အဲ့ဒီမှာဝိမလအမည်ရှိတဲ့ဥပ္ပလောအလောင်းငကားမင်းသမီးလေးကအဲ့ဒီဘိက္ခုနီမကြီးကိုချီးပြီးတော့ဟာမြတ်စွာဘုရားကယောက်ျားယဟန်းနေပါရသားနဲ့ယောက်ျားယဟန်းနေကိုတကိုးမပြခိုင်းမင်းနဲ့ဒီဘိက္ခုနီမကိုတကိုးပြခိုင်းနဲ့ထူးဆန်းနဲ့ထူးဆန်းနဲ့သူကအဲ့ဒီဘိက္ခုနီမကိုကြည့်ပြီးတော့တကိုးပြလို့ပြီးလဲပြီးတော့မြတ်စွာဘုရားကိုလျှောက်တယ်ဘုရားကြည့်တော်မူသောမြတ်စွာဘုရားအခုတကိုးပြသွားတဲ့ဘိက္ခုနီမနဲ့အရှင်ဘုရားနဲ့ဘာတော်တယ်လဲဘုရားဆွေမျိုးဘလို့တော်ဆတ်တယ်လဲအဲဒီလိုဘုရုမုဒ္ဒရာမြတ်စွာဘုရားကိုရှောက်တော့ဘုရုမုဒ္ဒရာမြတ်စွာဘုရားကဝိမလအမည်ရှိသောငကားမင်းသမီးလေးအခုတကိုးပြသွားတဲ့ဘိက္ခုနီမဟာငါဘုရားရဲ့သမီးတော်ပဲလို့အဲဒီလိုမိန်တော်မူလိုက်တဲ့အခါကျတော့ဥပ္ပလောဝအလောင်းဖြစ်တဲ့ဝိမလငကားမင်းသမီးလေးဟာသူ့စိတ်ထဲဘယ်လိုဖြစ်လာတော့ဆိုတော့
เอกตาพุทธังตาระเนตสุตสุโตพะยาศีลโกโรเมตุเยเลถะโตมางาดีเลเวทีนะกาปีมาจั่วละเดหอดีตะโกยามาอลอเตยาวะจีเจเมญะเดภิกขุนีมะตะบาโลผิชินเดฉะชินะปะยะกะเยเอริมาบะระมยาปะลินญีผันซินเดดูละตะโกจีดาเวนะกาโรเยตะโกเนသူအဖေကမြတ်စွာဘုရားကိုယရနာပလင်ကြီးဝင်တင်ပြီးတော့ပူဇော်တာသူကအဖေတဲ့ကိုတားတယ်ဗရမယပလင်ကြီးပြုလို့ပြီးတော့အဲ့ဒါဗရမယပလင်တော်ဘောမှာမြတ်စွာဘုရားကိုတင်ပြီးတော့ဘာသွားရှာတော့လို့ဆိုတော့ပလင်ဘောမှာဗရမယပလင်ဘောမှာမြတ်စွာဘုရားတရင်သုံးပြီးတဲ့နောက်မှာအရုဏဝရီလို့အမည်ရတဲ့ဥပ္ပလကြာတဲ့ဥပ္ပလဝံဆိုတာကြာလို့အဓိပ္ပာယ်ထွက်တဲ့ပေးတဲ့အဲ့ဒါဥပ္ပလုံဇာမန်းနဲ့ခိုးပြီးတော့မြတ်စွာဘုရားကိုပူဇော်တာဗရမယပလင်နဲ့ဥပ္ပလုံလို့ခေါ်တဲ့ဥပ္ပလလို့ခေါ်တဲ့ဇာမန်းနေနဲ့မြတ်စွာဘုရားကိုပူဇော်တာပူဇော်လို့ပြီးတဲ့ခါကျတော့ဣမိနာပုံညာကာမေနဘဝဘဝေတုဣမိနာပုံညာကာမေနဤကဲ့သို့မြတ်စွာဘုရားရှင်ကိုရမယကိုဗရမယပလင်ကြာဘာလို့ဖြင့်ပူဇော်ရတဲ့ပုဂ္ဂိုလ်ကံကြောင့်ဘဝဘဝေတုဖြစ်လျာဘဝတိုင်းဘဝတိုင်းမှာဟောဒီဥပ္ပလဝံကြာကဲ့သို့ဥပ္ပလကြာကဲ့သို့ကိုယ်ရှင်းလှပခြင်းနဲ့ပြည့်စုံရပါခြင်းသာမြတ်စွာဘုရားတို့ပထနံဆုတော်ကိုအရာတိကောင်းသောမတွေတောင်းဆိုတော်မူလိုက်ပါပေသည်တကားအေသရေတပရမအူဆုံးတောင်းတဲ့ဆိုတာဖြစ်လျာဘဝတိုင်းဘဝတိုင်းမှာဥပ္ပလဝဏ္ဏကြာရောင်အစင်းကဲ့သို့ဘုရားသခင်တို့ရဲ့ခန္ဓာကိုယ်ကြီးဖြစ်ပါရစေဒါကတစ်ချက်တောင်းတယ်ဒုတိယတစ်ချက်ကမှတောင်းလို့ဆိုတော့ဣမိနာပုံညကံမေနဣမေရောမြတ်စွာဘုရားရှင်ကိုရမြကိုဗရမယပလင်ကြီးနဲ့ပူဇော်ရတဲ့ကုသိုလ်ကံအဆွမ်းပတ်ကြောင်ဧကတံဗုဒ္ဓသာသနေတဆုတဆုသောဘုရားရှင်ကိုရောင်မြတ်တို့ရဲ့လက်ထက်တော်မှာအိဋ္ဌိမန္ဒီနံတဘောကြည့်တဲ့ဘိက္ခုနီမတွေထဲမှာအက္ခံအက္ခာအတန်ဆုံးအမြတ်ဆုံးဆိုတဲ့ဘွဲ့ဒုက္ခုံလူကိုလည်းပဲရရပါစေသံမြတ်စွာဘုရားလောပထနံရှုတော်ကိုအရာတိကောင်းစွာမဲ့တွေတောင်းယူတော်မူလိုက်ပါပေပြီတကားเออไอ้นี่เนาะสุ2မျိုးကိုတောင်းတယ်ဒီနေရာမှာအဲ့ဒါထူးခြားချက်တစ်ခုပဲရှေ့ရှေ့ကပါရမီဖြည့်သွားရတဲ့ဒီတာဝကကြီးတွေကတောင်းရင်สุတစ်ခုပဲတောင်းတယ်ရှင်သာရိပုတ္တရာတို့ဆိုလို့ရှိရင်ပညာဣတိရေရရပါလို့ဤဒီสุပဲတောင်းတယ်ဘာဖြစ်เสียပါလိညာရှင်းမမပါဘူးဥပ္ပလောရဲ့ဘဝခရီးကိုကြည့်တော့ပရိသတ်ရဲ့နောက်ပိုင်းမှာသူสุတောင်းမှားတာတွေပါတာတွေရှိတယ်သူတော်မှားကြတယ်ဥပ္ပလုံကအခုကြည့်အမျိုးသမီးဆိုတော့လှချင်တယ် तू อ่ะလှချင်တဲ့အတွက်ကြောင့်မလို့နံပါတ်1အလှပနဲ့ပတ်သက်ပြီးတော့သူ့ရဲ့ဘဝဟာဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာကြာပန်းကဲ့သို့အရှင်းလှရပါလို့ဤဒါကပထမဦးဆုံးတောင်းတဲ့ဆုဒုတိယဆုကြမှာဗာတောင်းလို့ဆိုတော့တဆူတဆူသောဘုရားရှင်ကိုရောင်ရဲ့လက်ထက်တော်မှာအိဋ္ဌိမန္တတကူရမှာဣရရရတဲ့ဘိက္ခုနီမတော်ဘာဖြစ်ရပါလို့ဤတို့ကဆုနှစ်ချက်တောင်းသွားတာဘယ်နှစ်ချက်တောင်းသွားလဲအဲ့ဒီဆုနှစ်ချက်တောင်းသွားတော့ဘုရုမုဒ္ဒရာမြတ်စွာဘုရားကအနာဂတံတဉာဏ်တော်ကြီးဖြင့်သူတောင်းတဲ့ဆုကဘရောပြည့်မရောမပြည့်ဘူးလားဆိုတာအနာဂတ်ကိုဘုရားကလှမ်းကြည့်ပေးရတယ်လန်းနေတဲ့အခါကျတော့ကမ္ဘာတသိမ်းပြည့်ရင်လောကမှာဂေါရမဘုရားရဲ့လို့ပွင့်လိမ့်မယ်။အဲဒီဂေါရမဘုရားပွင့်တဲ့အခါမှာဒုတိယအကတဝိကာမဖြစ်လိမ့်မယ်ဆိုတာကိုဘုရားကတွေ့တယ်။တွေ့တဲ့အခါကျတော့အဲဒီမှာမြတ်စွာဘုရားကဆုပေးတာ။ဝိမလာအနေကြီးသောနဂါမလေးတင်တောင်းတဲ့ဆုကြာအောင်မယ်။ဘယ်တော့ကြာမလဲမြတ်စွာဘုရားကမ္ဘာတသိမ်းကြာမယ်။အဲ့ဒီကမ္ဘာတသိမ်းပြည့်တဲ့နေ့မှာဘောဓမမြတ်စွာဘုရားရဲ့လို့ဘာသာကပါမှာပွင့်နေအဲ့ဒီကြတော့မှတင်တောင်းတဲ့ဆုပြည့်လိုက်မယ်လို့ဘုရားရှင်ကိုရောင်မြတ်ကအဝါစာကောင်းစွာမဲ့တွင်မိန်ကြတော့မူလိုက်ပါပေတည်းဒီသာသာ
နဂါမာလေးဒီပိဋကတေနဂါဘဝကနေမနေလို့တတံကုန်လို့သေးတော့တာဝရိန္ဒနတ်ပြည်ကိုတက်သွားတယ်တာဝရိန္ဒနတ်ပြည်မှာနန္ဒမီတပါးသွားဖြစ်ပါတယ်အဲ့ဒီလိုနဲ့လူပြည်နတ်ပြည်စုံစမ်းသွားလာရင်းနဲ့90နဲ့တကပါထမဝိပတိများစွာဘုရားပွင့်တော်မူလာပြန်တယ်ဘုရားဗနဲ့ဆူနဲ့တွေ့တော့ဆိုတာကိုသေချာမှတ်တော့တဘရုမုဒ္ဒရာများစွာဘုရားနှစ်ဝိပတိများစွာဘုရား90နဲ့တရဝံထမဝိပတိဘုရားရှင်ကိုရောင်မြတ်ပွင့်တော်မူရာကာလပါရဏတိပြီမှာမဟာဒနတထေမျိုးယေရှုဥစ္စာပြောဟန်ချမ်းသာတယ်တထေမျိုးမှလာပြီးတော့ဖြစ်တယ်တဲ့ဝိပတိများစွာဘုရားရှင်ကိုရောင်မြတ်ရဲ့တရားပွဲကြီးကိုတွားပြီးတော့တရားနာတယ်တရားနာပြီးတဲ့အခါမှာသရတရားလေးဖြစ်ပေါ်လာပြီးတော့ပိသတ္တိဝိပတိမြတ်စွာဘုရားရှင်ကိုရောင်မြတ်ကိုအင်္ဂုဆွမ်းနာပေးပါတယ်ဝိပတိမြတ်စွာဘုရားကိုဆွမ်းနာပေးပြီးတော့ဝိပတိမြတ်စွာဘုရားရှင်ကိုရောင်မြတ်ကိုဆွမ်းနဲ့အတူတဲ့ဘာလူတော်ဆိုတော့ကြာပန်းကိုပဲထပ်လူတယ်ကြာပန်းထပ်လူပြီးတော့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာကြာပန်းကဲ့သို့အစင်လှရပါလို့ဤဒီဘဝမှာလည်းပဲနိဗ္ဗာန်ကိုဆုမတောင်းဘူး။ကြာပန်းမဲ့သူလေကြာပန်းကဲ့သို့ဥပ္ပလဝေါနကြာပန်းကဲ့သို့ဘုရားတပည့်တော်အရှင်းလိုက်ရပါလို့ဣဆိုပြီးတော့ဒီဘဝမှာလည်းပဲဝိမတိဘုရားလက်ထက်မှာလည်းပဲဒါပဲဆုတောင်းတယ်။အဲဒီမှာမနေလို့သေးနတ်ပြည်တကလူပြည်နတ်ပြည်စုံစမ်းသွားလာခြင်းနဲ့ဘေးတတ်တဲ့ဟောဒီဘဒ္ဒကဘာမှာတတ္တပဘုရားပွင့်ပြန်ပြီ။ဘုရားသုံးဆူမိလိုက်တယ်ဘုရားဗနဲ့ဆူလဲဘုရုမုဒ္ဒရာများစွာဘုရားရဲ့ဝိပတိများစွာဘုရားရဲ့ကတ္တပဘုရားရဲ့အဲ့ဒီဘုရားသုံးဆူကိုကောင်းကောင်းမိလိုက်တယ်အဲ့ဒီကတ္တပဘုရားရှင်ကိုရောင်မြတ်ပွင့်တော်မူရာကာလဗာရဏသီပြီမှာကိကိမင်းကြီးရဲ့သမီးတော်ခဏဘောဟောလာပြီသမီးတော်ခဏဘောကသမီးတော်ခဏဘောတဲမှာဘေးသတ္တိကြီးတမနာခௌတာလို့အမည်ရတဲ့ဒုတိယသမီးတော်တဲ့ပြည့်ပြည့်မင်းကြီးရဲ့သမီးတော်ခဏဘောတဲ့မှာတမနာဂௌတံလို့အမည်ရတဲ့အဲ့ဒါဒုတိယသမီးတော်လားဖြစ်တယ်။အဲ့ဒါကတော့ဘုန်းကြီးတို့အကျယ်မပြောတော့ဘူး။သမီးတော်ခဏရောင်လုံးသာသနာတော်ကိုကြီးညိုတယ်။သင်္ကန်းဝတ်ဖို့ခွင့်တောင်းတယ်။ခမဲတော်ကမပေးဘူး။မပေးတဲ့အတွက်ကြောင့်မို့လို့ကောမာရဗြဟ္မစရိယအဗြဟ္မစရိယသေခါဘုန်းကြီးစောက်ထဲပြီးတော့တသက်လုံးအဲ့ဒါအနှစ်1000တိတိညီမခဏဘောလုံးဟာအဲ့ဒါဥရောတရေတိကဆောက်တည်ပြီးတော့နေသွားကြတာအဲ့တော့တမီးတော်ခဏဖို့တဲမှာအကြီးဆုံးကသမဏီပြီးသွားပြီခေမာမိဘရားကြီးခေမာထေကြီးပြီးသွားပြီအခုဒုတိယတမီးတော်တမနာဂௌတာတဲ့နာမည်ကအဲ့ဒါဥပ္ပလောအလောင်းပဲတတိယတမီးတော်ကဘိက္ခုနီပရာစာကြီးအလောင်းအဲ့ဒါတို့တို့သုံးပါးကအစဉ်တိုင်းဟောရမှာအခုခေမာပြီးပြီအခုဥပ္ပလောဟောနေတယ်ပြန်ဘယ်သူလက်လဲပြေးတတ်ရဲ့အဲဗရာစာကြီးအကြောင်းအရာပဲဗရာစာကြီးအကြောင်းအရာပဲဗရာစာကြီးဟောပြီးကုန်တလတိတိလို့ခေါ်တဲ့ဘုရားတို့ကုန်တလတိတိအကြောင်းဟောဘူးပါတဲ့ချစ်တော့ချစ်တယ်ဒါပေမဲ့မမေ့ပါဆိုတာအဲ့ဒါကုန်တလတိတိအကြောင်းကိုဟောရတာထားလိုက်ထားလိုက်ကုန်တလတိတိကဒီနေ့ဝါတွင်မရောက်တော့ဘူးဗရာစာကြီးရောက်အောင်မနဲ့တွန်းသွားအောင်ပါအဲ့တော့တမနာဂௌတာလို့အမည်ရတဲ့ဥပ္ပလောထေရီဘအလောင်းဟာအဲ့ဒီဘုရားမှာလည်းပဲအနှစ်1000တိတိအဘိမသရိယသေခါဘုရားကြီးစောက်ထဲပြီးတော့နေတည်သွားတဲ့အခါကျတော့နတ်ပြည်ကိုတက်သွားတာအဲ့ဒါသူဘုရားလေးကူပြန်ပြောပြရတဲ့တတော်သုတမနုဿေသူဥပပန္နမဟာကုလေပိဋကမထဝရံဒုတ်တံအတတံအရဟတောအဟံတတောသုတဝရိဏနတ်ပြည်မှာသုတသုတိရလာတော့ဥပ္ပလောထေငါသည်မနုဿေသူလူတို့ပြည်၌မှာကိုလေးမြတ်တော်အမျိုးမှာဥပ္ပဘာနာဖြစ်၌တရံသောမျိုးကောင်းသမီးလေးဖြစ်သောဘဝ၌ပြည်တန်ရွှေရှင်းရှိသောမန္တံသောမြတ်စွာသောဝရဏုညကောင်းမွန်လာစွာသောဒုက္ခဝပန်းပစိုးကိုအဟံသာသည်အရဟတောယဟနာပုဂ္ဂိုလ်ရှင်သူများအားအရဟံကောင်းသောဘုသူသိသူကြဘူးပါ၏တ
တကဒီဒီမင်းကြီးသမီးတော်ဘွားကနေမနေလို့သေးနတ်ပြည်တက်သွားတဲ့နတ်ပြည်ကနေပြန်ဆင်းလာတော့လူပြည်မှာတစ်ထေသမီးလာဖြစ်တယ်တဲ့ကတဗံမြတ်စွာဘုရားရှင်ကိုယ်တော်မြတ်တဏ္ဍာရောကြီးမကွယ်မီယဟန္တာတပါးကိုသင်္ကန်းအတွက်ရီမှန်းပြီးတော့ဝပန်းပစောတထဲလူတယ်တဲ့ဝပန်းပစောတထဲလူပြီးတော့ဆူတောင်းပြန်တယ်သူတောင်းမှတဲ့လေသလားကွယ်မှားပြီလေတာဒီမှာကြာအင်းမင်းတော်ပုံညာကံမေနဤကဲ့သို့ရှင်ပြားတော်ကြီးမှန်းပြီးတော့ဤဝပန်းပစောကိုလူတိုင်းရတဲ့ဘုဒ္ဓတာဆွမ်းပကားတို့ကြောင့်ဘဝဘဝဤသူဖြစ်နေရာဘဝတိုင်းဘဝတိုင်းမှာအဘိရူပောပလောဆင်းလာသူသည်ဘဝရာဖြစ်ရပါသေးသောဖရာဘလောက်ထိအောင်အစင်လှရမလဲဆိုရင်မြင်သူယောက်ျားတွေအယူအမှုဖြစ်ရတဲ့အထိလှရပါစေသာလို့ပထနာစုကိုအရာတိကောင်းကံမတွေ့တောင်းယူခဲ့ပါပြီတကားဆိုလိုက်ပါဝပန်းလူရဤဒါနာကြောင့်မင်းသူတကယောက်ျားမယူကနေပါစေဝပန်းလူရဤဒါနာကြောင့်မင်းသူတကယောက်ျားမယူကနေပါစေအဲဤဓမ္မေဘုရားနိဗ္ဗာန်သာပြည့်စုံဟောတုမပါဘူးဝိဒါယမပါတဲ့အခါကျတော့ဘာဖြစ်တယ်လဲကြည့်တောင်းတဲ့ဆိုတာဝတ်ပန်းတဲ့ဝတ်ပန်းဆိုတာကိုဘိညာပြေတာဘုံတော်ဘုံတော့နားမလဲဝတ်ပန်းဆိုတာဘာလဲဝတ်တဲ့အဝတ်ပန်းရောင်အစင်းရှိတယ်ဘာရောင်အစင်းရှိတယ်အေးသူ့မှာဝတ်လာတဲ့အဝတ်ပန်းရောင်အစင်းရှိတဲ့အဝတ်ကိုအဲ့ဒါရှေးတုန်းကဘုရားလက်ထက်ကဝတ်ပန်းပစိုးဝတ်ပန်းပစိုးလို့ခေါ်တာအိန္ဒိယမှာပဲဖြစ်တဲ့ဖြစ်ပျက်တွေကအိန္ဒိယမှာအိန္ဒိယကလမတွေစာရီချုံတာတွေ့ဘူးသားပဲအဲ့ဒီဘုန်းကြီးထင်တယ်ပေါ့လေအပေါ်ယုံစာရီအဲ့ဒီစာရီကိုလှူတဲ့ပုံစံရှိတယ်ပန်းရောင်အစင်းလေးရှိလိမ့်မယ်ဒါကြောင့်ဝပန်းလို့ခေါ်တာအဲ့ဒါရှင်မယားတို့သင်္ခါရှုပ်ဖို့လို့တည်းလှူပါတယ်ဗျာတပည့်တော်ရှင်မယားဒီလှူရတဲ့ပုဂ္ဂိုလ်ကံကြောင့်ဝပန်းလူရာဤဒါနကြောင့်မြင်းသူတကယောက်ျားမှယူကနေပါစေတပည့်တော်လှရပါလို့ဤတပည့်တော်အလှတပည့်တော်ကိုမြင်တဲ့ယောက်ျားမှန်သမျှအယူကြီးလို့ဖြစ်ပါစေတဲ့အဲ့ဒီသူ့ကိုတောင်းတယ်ဧဝေနတေအဲ့ဒီဘဝကမနေလို့သေးတတန်ကုံတော့နတ်ပြည်တက်မသွားတော့ဘူးသူကလူဘဝပဲပြန်ရတယ်လူဘဝပြန်ရပြီးတော့ဘယ်မှာသွားပြည့်တော့ဆိုရင်အရိဋ္ဌပူရမျိုးအရိဒ္ဓပူရမျိုးတိရိတိဝဆတထေကြီးရဲ့သမီးတော်တဲ့တတော်ဆုတာအရိဒ္ဓပူရေတတော်ဆုတာအရိဒ္ဓပူရေသာတာဝိပ္ပကုလေအဟံဒိတံတိရိတိသတ္တဩမာဒံဒီမနောဟရာအရာယောအရှင်မတို့အဟံဩဘလာဝန္နတိငါတိတတော်သောဝပန်းပစိုးကိုလူရသောဘဝမှာသုတောစုစိတံသုတေဟိတိရှိသောအရိဋ္ဌပူရေအရိဋ္ဌမျိုး၌ဝိပါကုလေးကျောဝါချမ်းသာဥစ္စာရှိပင်ကုန်သိကြည်လအမျိုးများ၌ဇာတာကောက်ကမသိဖြစ်ရပါ၏တိတိတိဝဇတ္တံတိတိတိဝဇာအမည်ရှိသောတထေကြီးဒီတာသမီးတော်ဖြစ်၍မနောဟရာမြင်သူယောက်ျားတို့ရဲ့စိတ်ကိုယူဆောင်လျက်ဩမာဒံဒီမြင်သူအများလူယောက်ျားတို့တိမ်ပါခွေရိုင်မြင်သူယောက်ျားလူယောက်ျားတို့တိမ်ပါခွေရိုင်ငူးမိုင်ချာလဲစောင့်တရားမရယူတကြ၍အနတ္တပင်ညာခေါ်ကြပါ၍ဩမာဒံဒီဩမာဒံဒီအမည်ရှိသည်ဟောမိကောင်းစွာမသိဖြစ်ရပါ၏တော်သည်တကား
ေဘိတတိအဲ့ဒီဘဝမှာဥပလဝထေမာကြီးရဲ့နာမည်ကဩမာဒန္တိဗါတယ်လေဩမာဒဆိုတာအယူအဲ့ဒါဘုန်းကြီးတို့ဩမာဒန္တိဇတ်တော်ဆိုတာဒါအထူးပြောရမလို့တော့ဘူးအဲ့ဒီမှာတိဝိမင်းကြီးတို့ဩမာဒန္တိတို့အဘိဘာဒကစစ်သူကြီးတို့ဆိုတာဩမာဒန္တိဇတ်တော်ကြီးရှိတာပဲအဲ့တော့အဲ့ဒီဩမာဒန္တိဇတ်တော်ကြီးမှာဘုရားအလောင်းရဲ့အရှင်သာရိပုတ္တရာအလောင်းရဲ့ဘုဒ္ဓလုံးအလောင်းရဲ့ဒီဘုရားမှာသူတို့စုံကြတယ်အဲ့ဒါအဖေလုပ်တဲ့တပည့်ကြီးကရှင်နန်းတော်သွားပြီးတော့ခစားတယ်ခစားတဲ့အခါကျတော့တိဝိမင်းကြီးကိုရှောက်တယ်ညတော်မင်းကြီးအလွန်တရာချောမောလှပသောသမီးတော်လေးတစ်ပါးရှိပါတယ်အဲ့ဒါမင်းကြီးကိုဆက်တကြမှာတယ်မိဖုရားကြီးမြောက်ဖို့လို့ပေါ့တထေးကြီးကသွားပြီးတော့ရှင်မင်းကိုသွားဆက်တာသမီးဩမာဒန္တိကိုသွားဆက်တဲ့အခါကျတော့ရှင်မင်းကြီးကပုံနာရှိရောက်တဲ့ဘေးတိုက်ပုံနာဘယ်နေရလဲဘေးတင်လက္ခဏာကောင်းစွာကျွမ်းကျင်တော့ပုံတော်ရှိရောက်ကိုသွားပြီးတော့ဩမာဒန္တိရဲ့လက္ခဏာတွေသွားကြည့်ခိုင်းတာမင်းဖြစ်ထိုက်တဲ့အင်္ဂါပါလားမပါလားသွားကြည့်သူမိမိရဲ့ခေါင်းကြီးဖြစ်ထိုက်လားမဖြစ်ထိုက်လားသွားကြည့်ဆိုပြီးတော့အဲ့ဒါပုံတော်ရှင်းအောင်ကိုမိမိရဲ့အင်္ဂါနဲ့ညီမညီသွားကြည့်ခိုင်းတာအဲ့ဒါပုံနာတွေအိမ်ဝကိုရောက်တော့ပုံနာတွေကိုတထေးကြီးကစားကောင်းတောက်ဖွယ်တွေနဲ့ခြားပြီးတော့အဲ့ဒီမှာအဲ့ခံကြွေးမွေးနေတာဩမာဒန္တိကဥပ္ပလောအလောင်းဩမာဒန္တိကအခန်းထဲမှာအဲ့ဒါပုံနာတွေစားနေတော့မှသမီးရေရှင်နန်းတော်ကပုံနာတွေလာတယ်ငါသမီးထွက်ပြီးတော့အဲ့ခါမှအုံးလို့ဆိုပြီးတော့အဖေလုပ်တဲ့တထေးကြီးကခေါ်လိုက်တော့ဩမာဒန္တိကအခန်းထဲကထွက်လာတယ်ဩမာဒန္တိကိုမြင်လဲမြင်ဟောဘယေတ္တိအဲ့ဒီမှာပုံနာတွေဘာဖြစ်တယ်လဲတဲ့စားတော့မှတော့ပြောတာအများကြီးပေါ့တချို့ပုံနာတွေကတခါတည်းထမင်းလို့ကြီးကိုင်းပြီးတော့ဩမာဒန္တိကိုကြောင်ပြီးတော့ကြည့်နေတယ်တချို့ပုံနာတွေကလည်းထမင်းလို့ကိုပါဇာတက်ခေါ်မှမခေါ်မနဲ့နရွက်တဲ့ထမင်းတွေခေါ်တယ်တချို့ပုံနာတွေကလည်းပါဇာတက်ထမင်းခဲရမှမထဲပဲနဲ့မျက်စိတဲကိုထမင်းလို့တွေထိုးထဲလို့ထဲနှာခေါင်းလည်းထိုးထဲလို့ထဲဟာတခါတည်းအဲ့ဒီမှာသူတောင်းတဲ့ဆူပေါ်ပရိသတ်မြင်သူတဲကယူရပါလို့ဤသူကိုမြင်တာနဲ့ယောက်ျားတွေမြင်ယူမှုပြီးတော့တခါတည်းဖြစ်ပါစေဒီဆူကတောင်းခဲ့တာကိုလူတော့လည်းယဟန္တာကိုလှူခဲ့တာဆိုတော့တောင်းတဲ့ဆူကပြေးပြီပေါ့ယဟန္တာပုဂ္ဂိုလ်ကသီလကဆင်ကျင်းနေတော့အဲ့ဒါနဲ့တခါတည်းပုံနာတွေအဲ့ဒီတော့ထမင်းဝိုင်းထဲမှာကိုယ်ကားတွေဖြည့်ထိုင်ကြတဲ့ထမင်းလှုပ်ထိုးတဲ့ပုံနာကထိုးထက်ငါအဲ့ဒီလိုတွေဖြည့်တော့ဩမာဒန္တိကအဖေဘယ်နဲ့ဟာတွေခေါ်လာတာလဲသွားဟဲ့အိမ်စီတွေထွက်လာတဲ့အဲ့ဒီပုံနာရှင်းအောင်ရှင်နန်းတော်ကလာတာအဲ့ဒီပုံနာတွေကမင်းပေးလိုက်တဲ့တာဝန်နဲ့လာအဲ့ဒီပုံနာတွေအကုန်လုံးအပြင်းဆွဲထုတ်ငါအိမ်နဲ့ညစ်ပတ်တယ်ဆိုပြီးတော့ခိုင်းတော့ဘယေတိုင်ပုံနာတွေအကုန်လုံးအပြင်းဆွဲထုတ်အပြင်းဆွဲထုတ်တော့ပုံနာတွေကငါတို့မင်းမှုဓာတ်တွေကိုဒီလိုလောက်ရမလားဆိုပြီးတော့အဲ့ဒီမှာပုံနာတွေစိတ်ခိုးတာစိတ်ခိုးပြီးတော့ရှင်နန်းတော်ရောက်တဲ့အခါကျတော့ပုံနာတွေကိုမေးတယ်တိဝိဘယင်ကြီးကတိဝိဘယင်ဆိုတာဖယားလောင်းတိဝိဘယင်ကဘယ်သူလဲဘယေတာအဲဘုရားလောင်းတော်ကြီးတော်မှာဩမာဒန္တိတွေ့လို့ယူနေတယ်အဲ့ဒါတခါတည်းသွားရောဟဲ့ဘယ်လိုလဲပုံနာလေးမမဘုရားမိဘုရားဖြစ်ထိုက်တော့ကြံအင်လက္ခဏာတစ်ချက်ကလေးမှမရှိပါဘုရားဩနာတွေကသူတို့ကိုအရှက်ခွာရမလားဆိုပြီးတော့ဒင်သိတယ်မိဘုရားမဖြစ်စေရဘူးဆိုပြီးတော့ပုံတော်ရှိရောက်ကအဲ့ဒီမှာရှောက်တော့ဘုန်းကြီးတို့ဘုရားလောင်းတော်သူရဲ့ဘယင်ကြီးကအဲ့ဒီဩမာဒန္တိကိုစိတ်မဝင်စားဘူးဘယေသကြီးအဲ့ဒါနဲ့ဒီတရင်ကိုဩမာဒန္တိကလည်းကြားတယ်အဖေလို့တဲ့တထေးကြီးကလည်းကြားတယ်ကြားတဲ့အခါကျတော့ဩကင်ကင်ကင်ရှင်မယင်ကမှမိဘရမမြောက်နိုင်ရင်လည်းပဲစေတူကြီးနဲ့ပေးသားမယ်တဲ့စေတူကြီးနာမည်ကအဘိပါရကစေတူကြီးနာမည်ကဘယ်သူလဲလဲအဲ့ဒါရှင်သာရိပုတ္တရာအလောင်းဘယ်သူအလောင်းလဲဘယေတ္တရေအဲ့ရှင်သာရိပုတ္တရာအလောင်းကအဘိပါရကစေတူကြီးဖြစ်နေတာ
အဲ့ဒါအဘိဓမ္မာကဆွေသူကြီးနဲ့ပေးသားမယ်ဆိုပြီးတော့အဖေလုံးတဲ့တစ်ဖေးကြီးကအဘိဓမ္မာကနဲ့ပေးသားလိုက်တာသူတို့ပြောဆိုအဲ့ဒါထိုင်းများပေးသားပြီးတော့ဒီလိုပဲနေကြတာပေါ့လေဒီနေ့တော့နေတော်နေပြားမှာသဘောကံနေထားကြတောင်းကြနေဆိုတဲ့တဖေးရတော့အလောင်းတော်ကြီးတိတိဘယင်ကအဘိဓမ္မာကဆွေသူကြီးကိုခေါ်ပြီးတော့အမောင်အဘိဓမ္မာကနေစုံနေပြားမှာသဘုံနေထားကြတောင်းကြနေတဲ့အဲ့ဒါအမောင်သွားပြီးတော့နှိမ်နှင်းပေးပါအုံးလို့ဆိုပြီးတော့အဲ့ဒါစစ်တိုက်ထွက်ဖို့လို့တောင်းဝန်ပေးလိုက်တာတောင်းဝန်ပေးတဲ့အခါကျတော့အဘိဓမ္မာကကဥပလောအလောင်းဖြစ်တဲ့ဥမာဒန်ဒီကိုမှားခဲ့တယ်ဥမာဒန်ဒီမင်းဘယ်မှမထွက်နဲ့တော့ဘယ်မှမသွားနဲ့တော့တိတိချာချာမှားခဲ့တယ်ပရိသတ်ကြီးအဲ့ဒီဥပလောအလောင်းကိုငါရှိတဲ့ဆင်းရဲနာကိုစစ်တိုက်ထွက်ရလိမ့်မယ်ထိတ်ချာချာသွားပါဒါနဲ့အဘိဓါဒကကစစ်တိုက်ထွက်သွားရောအဘိဓါဒကစစ်တိုက်ထွက်သွားပြီလို့မကြဘူးပရိသတ်ကြီးတဆောင်ဘုံလားပြည့်နေနက်ခပွဲတဲ့ရမုံလားပြည့်နေပါတဲ့လေအေးအဲ့ဒီကဟိုဖယားအလောင်းတော်လက်ထက်တဲကကြီးတဆောင်ဘုံလားပြည့်နေဟာကောင်းနေပါလေနက်ခတာယာကျဲတကတွေအစုံထွက်တဲ့လအကြောင်းမဇံဝလာပြင်းလေးကိုဆေးပေါင်းခါတယ်လားလို့မခေါ်ဘူးလားဘုရားတည်းအေးဆေးပေါင်းခါတယ်လားလို့ခေါ်တာအဲ့ဒါအမှန်မှန်ကတော့ကောင်းကင်မှာရှိတဲ့နက္ခတ်တွေကြဲတာရတယ်အကုန်လုံးအဲ့ဒီနေရာအစုံထွက်ပေးရတယ်ဇံဝလာပြင်းလေးကနက္ခတ်တရားကြဲတဲ့ကားတွေစုံတဲ့နေဟာဇံဝလာပြင်းလေးပဲအဲ့ဒါနဲ့ဇံဝလာပြင်းလေးနက္ခတ်ပွဲတပင်ကြီးရှင်ချင်းပါတော့ဖယားလောင်းတော့ပြိဝိမင်းကြီးကလည်းပဲယရနာစင်တော်ကြီးဆွေးပြီးတော့လာပြင်းနေညဆိုတော့ငါလည်းပဲနက်ခပွဲဆင်တော်ဦးမယ်ဆိုပြီးတော့သူကလည်းယရနာစင်တော်ကြီးနဲ့ရှင်ဘော်ကနေပြီးတော့ဆွေးပြီးတော့လာအဲဒီမှာပုံမှန်ဓာဏီစိတ်ထဲမှာဘယ်လိုဖြစ်တုံးလို့ဆိုတော့ဒီလောက်တောင်မှငါ့ကိုမိဖယားမမြောက်ရှင်နဲ့ရှင်ဘရင်ငါအကြောင်းသိရသေးတာပေါ့ငါလည်းမသိသေးနဲ့တိရသေးတာပေါ့ဆိုပြီးတော့ဝကောင်းစားလာတယ်ဝင်ပြီးတော့ပရိသတ်ကြီးအဲ့ဒါရွှေခွက်ထဲမှာပန်းနေထည့်ပြီးတော့ဟိုတိုက်အပေါ်ရက်ကနေပြီးတော့ရှင်မယင်းကြီးကိုပန်းနဲ့လှမ်းပြီးတော့ပတ်တာရှင်မယင်းကိုပန်းနဲ့ကြိုးဆိုတာသူ့ကိုမြင်အောင်လို့သူ့ကိုမြင်ရင်ဒီရှင်မယင်းကြီးယူအောင်လို့ဘုဒ္ဓရှင်ဘဝဆိုတာကြည့်ပရိသတ်ကြီးဒီရှင်မယင်းကြီးကဖယားအလောင်းရှင်မယင်းကြီးကဘာလဲကဲဥမာရဏီကယဟန္တာမှာအလောင်းဟုတ်တယ်မဟုတ်လားဘုရားရဲ့သမီးတော်ဒုတိယအဲ့ဒါဘဝကဖြစ်ရမယ့်ပုဂ္ဂိုလ်တွေသွားဆုံရတဲ့ဘဝမှာဒီရှင်မင်းကိုမကျင့်တ်ဘူးတကယ်ဆိုရင်ဒါဘုရားလောင်းတော်ကြီးပဲသူ့အဖေဘုရားပဲဘုရားဖြစ်မှဒီပုဂ္ဂိုလ်ဟာဒါပေမဲ့လို့ပုထုဉ္ဇဘဝမှာဆိုတာဘုရင်ခဏခဏပြောတယ်ပုထုဉ္ဇရဲ့စိတ်ဆိုတာဘရောမှမဖြောင့်မှုပြေတည်းပုထုဉ္ဇစိတ်ဆိုတာဖြောင့်သလားဘုရားရှင်ကမပြောင်းဘူးကောက်တယ်ကောက်တဲ့အခါကောက်တယ်အမြဲတမ်းအဖြောင့်မရှိဘူးဒီလောက်တောင်ဖြစ်တဲ့ရှင်နေငါအကြောင်းသိစီရမယ်ဆိုပြီးတော့ဘေးတိုက်ရဘာပြောကောက်မလဲအိမ်ပေါ်ကနေပြီးတော့ပန်းတွေနဲ့လှမ်းပက်တာဟာပန်းတွေနဲ့ပက်တဲ့ပေါ်ကပန်းတွေနဲ့ကြားလာတဲ့ပန်းမိုးတွေရတယ်ဘယ်လိုလုပ်ဆိုပြီးတော့ဘုရားလောင်းတော်သိဝိမင်းကြီးကမော့ကြည့်လဲကြည့်လိုက်တော့ဥမာရဏီကိုမြင်ရောဥမာရဏီကိုမြင်လဲမြင်ရောဘာဖြစ်လဲသူလဲယူတာပဲတကယ်လည်းအဲ့ဒီမှာယရနာစင်တော်ကြီးရှေ့မတော်ခိုင်းတော့ပဲနဲ့ဟေးနန်းတော်ပြန်ကွာနန်းတော်ပြန်ကွာငါရင်တည်းမှာလှက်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 နဲ့တုံလာတဲ့ခေါင်းလေးလည်းမူလာတဲ့ဟာသစ္စာပါတော်လည်းလာပြီးဘယ်လိုဖြစ်မှမသိတော့ဘူးခေကောင်ပြန်ပြန်ဆုပ်ဝင်ပြန်ဆုပ်ဆိုရှင်နန်းတော်ရောက်အောင်မနေပြန်ရှင်နန်းတော်ရောက်လဲရောက်တော့ဘယင်းတိုင်းအဲ့ဒီမှာမအိမ့်နိုင်မစားနိုင်တမိုင်းမိုင်းတူပြင်းနဲ့ဖြင်းပြီးတော့အဲ့ဒီမှာသူ့ဝိမင်းကြီးယူတယ်ပေါ့ဗျာအတုဆုပ်ပြလိုက်ကြဆိုဥမာရဏီဇက်ကပြည်ပြီးသားကြီးအဲ့ဒါမကားနဲ့မကောင်းနဲ့တမိုင်းမိုင်းတလူတွေနဲ့သီဝိမင်းကြီးဥမာရေဥမာရေဓာန်ဒီရေဓာန်ဒီရေနဲ့ခေါ်ပြီးတော့အဲ့ဒီမှာတခါတော့ယူတယ်လို့ဖြစ်နေရောရှင်မြေကြီးဘာဆင်းမှလည်းတိုက်မရဘူးကာမရာဂဤယောဂကကုယနတ်တိဆွေးမရှိဘူးမိမိပညာတတိတာလင်မဟာဩတ္တထဆင်းမြည်သွားရှင်မန္ဒီဆိုတော်ဘုရားကြီးကလည်းတတိမကပဲနဲ့တတိတိလွတ်ကုန်တယ်အဲ့ဒါနဲ့ရှင်သာရိပုတ္တရာအလောင်းအဘိဓါကစေတုကြီးကလည်းပဲရှေတန်းဆင်းမြေနာကနေပြန်လာပြီပြန်လာပြီးတော့သူဝိမေဒီထံခါးကားဝင်တော့ဘယင်းကြီးကအဘိဓါကလည်းမမှတ်မိတော့ဘူးအဲ့ဒါမှယူနေပြီဘုရားလောင်းတော်ကြီး
ယူနေတဲ့အခါကျတော့ဂိုင်းဒီတိုင်းတော့မဖြစ်ချေတော့ဘူးဒီရှင်မယေကြီးဆွေးကုပေးမှပြောက်လိုက်မယ်ကာမရာဂဤယောဂါကကုယနတ်တိဆေးမရှိဘူးမိမိပညာသတိသာလဲမဟာဩဒထဆေးမီစွာရှင်ဒီမင်းကြီးတော့ဒီမင်းကြီးနဲ့ကုလို့မရတော့ဘူးတတိနဲ့ပဲကုပေးမှရတော့မယ်ဂိုင်းဘယ်လိုလုပ်မလဲလွယ်ပါလေအဘိဓါတကရှင်သာရိပုတ္တရာအလောင်းပဲပြေးတိုင်ပညာစုတောင်းလာတဲ့ပုဂ္ဂိုလ်ကြီးပဲပညာဉာဏ်သိကြီးတာပဲအဘိဓါတကပုဂ္ဂိုလ်ကြီးကအဲ့ဒါနဲ့ဘာမှပြောနေသူစစ်သားတယောက်ကိုခေါ်ပြီးတော့တွားမင်းညောင်မင်းကြီးနောက်နားမှာတွားနေညောင်မင်းအခောင်းကြီးရှိတယ်အဲ့ဒီညောင်မင်းညောင်မုတ်စိတ်ကြီးနေမှာဘောတခါတည်းသူအမြင့်တင်နေအဲ့ဒီမှာတက်ခေါင်းကြီးဖြစ်နေတာအဲ့ဒီခေါင်းနဲ့မင်းဝင်ပုံးနေဝင်ပုံးနေပြီးတော့ငါကရှင်မင်းကြီးကိုပြောမယ်မင်းကြီးရဲ့ယောဂပြောက်ပွဲလို့ဆေးကုသဖို့ကုသနီလန်းတွေကိုညောင်မင်းကြီးမှစောက်နေတဲ့ယောဂဝိနမင်းကြီးရှိကဆေးသွားတောင်းမယ်အဲ့ဒီယောဂဝိနမင်းကြီးကအမိန့်ချတဲ့အတိုင်းမင်းကြီးကိုဆေးကုပေးမယ်ဆိုပြီးတော့ငါပြောမယ်ဆိုပြီးတော့အဘိဗန္ဒကဆေးသူကြီးကဘယ်တိုင်းသူစစ်သားတယောက်ကိုအဲ့ဒီညောင်မင်းနဲ့သွားပုံအောင်ခိုင်းလာပြီးတော့စကားတွေသင်ထုတ်ပေးလိုက်တာအဲ့ဒါနဲ့တခါလေးရှင်မင်းကြီးကိုပြောတယ်မြတ်တော်မင်းကြီးသိမင်းကြီးခံစားနေရတဲ့ယောဂဝေဒနာဟာဆေးကူမှပြောက်မယ်အဘိဓါရကစေတူကြီးရဲ့ဘာဆေးမှမကူနဲ့မဟုတ်ဘူးကူမယ်လာဆိုပြီးတော့အတဲဆွဲခေါ်သွားတာဆွဲခေါ်သွားပြီးတဲ့အခါကျတော့ညောင်မင်းကိုသွားတာဘောဘုရားပရိသတ်ကြီးညောင်ဆောင်နတ်ကိုမေးမယ်ပေါ့အဲ့ဒါနဲ့ကရောဝေဒီပါရီပေးပြီးတော့အဘိဓါရကစေတူကြီးကခတ်တီတီနဲ့ညောင်ဝင်းကြီးမှစောင်းရှောင်းနေတဲ့ညောင်ဆောင်နတ်ကြီးခမညာဟာဒီသိမိမင်းကြီးမှာဆွဲကနေတော့ယောဂဝိဒနာများကိုဆေးများလည်းပဲပေးပါကုသပေးတော်မူပါဆေးဝါမန္တရားများလည်းပေးပါဘယ်ပုံဘယ်နည်းကုသပေးရင်ပြောင်းမယ်ဆိုတာကိုလည်းပဲညောင်မေသောနဲ့ကြီးအမိတ်ပေးတော်မူပါဘုရားဆိုပြီးတော့အဘိဓါရကစေသူကြီးကခါဒီဒီနဲ့လက်ဦးကြီးဖြီးပြီးတော့ညောင်မင်းကြီးတိုင်တယ်တော့ဟောညောင်မင်းမသူလှုပ်ပေးလိုက်တဲ့ဆက်သားကညောင်ခေါင်းထဲကနေပြီးတော့အသံကျယ်ကြီးနဲ့អော်တော့လားအဲ့ဒီအဘိဓါရကဆွေသူကြီးပေးဝိမင်းကြီးမှာဆွဲကပ်နေတဲ့ယောဂဟာဒီပဲဆေးနဲ့ကုလို့မရဘူးတင်းရဲ့ဇနီးတဲ့ဖြစ်တဲ့ဩမာဒန်ဒီကိုတွေးပြီးတဲ့ကအဲ့ဒီဘုရင်ကြီးယူသွားတာဒါကြောင့်တင်းရဲ့ဇနီးဩမာဒန်ဒီကိုဒီပဲမင်းကြီးကိုပေးလိုက်ရဲ့အဲ့ဒီယောဂပြောင်းလိုက်မယ်လေလို့អော်ခိုင်းတာအဲ့ဒီလိုអော်ခိုင်းတာတကယ်လဲပေးမှာရှင်သာရိပုတ္တရာအလောင်းအဘိဓါရကစေတူကြီးကပေးမလို့ဆိုတဲ့ရည်ရွယ်ချက်နဲ့သွားអော်ခိုင်းတာអော်လဲអော်ခိုင်းတော့ဘုရင်တိုင်အဲ့ဒီမှာဖះလောင်းတော့တိဝိမင်းကြီးကချက်ချင်းပြည့်ဝင်လာတယ်တဲ့အမလေးငါဖြစ်နေတဲ့အဖြစ်ပြည့်တွေကိုလူတွေမကဘူးနတ်တွေပါပြပါရောလားလို့ဆိုပြီးတော့အဲ့ဒီမှာရှက်သွားတာဘုရင်တိုင်စာလို့ပြောတော့ဟိရိဥတ္တပတယဗတ္တရားတဲ့လေအဲအဲ့ဒီမှာရှက်လဲရှက်တဲ့ကြောက်လဲကြောက်သွားတယ်ဒါကြောင့်ဒုတိယလုပ်ငန်းဆိုတာဘိရောပြေတိုင်ဘဒုမတိတိတိနတ်တိတွေတဲ့ဘဒုမတိတိတိဘဒုတိတွေတဲ့လေအဲနာမတိဘဒုတိလေကိုကိုမှစောင့်နေတဲ့ကိုစောင့်တဲ့အရင်တိတွေတဲ့ကိုစောင့်တဲ့အရင်တိတွေအဲဒီကိုစောင့်တဲ့တွေကနေပြီးတော့ဘာဖြစ်လဲအိမ်ဆောင်နာခြံဆောင်နာကြောင်းဆောင်နာသူတို့အချင်းချင်းနတ်တွေချင်းချင်းပြောတာအကုသို့လုံးနေတယ်အကုသို့လုံးနေတယ်ဒါအခုဒီညောင်မင်းသောနှတ်ဆိုတာကတော့တကယ်နှတ်မဟုတ်ဘူးသို့တော့အဘိဓါရကစေတူကြီးရဲ့စီမံပေးတဲ့နှတ်သူပြောတဲ့အတိုင်းလုပ်ရတယ်သို့တော့အဲ့ဒီမှာသိမိဘယင်ကြီးကဘာယူဆရှိသွားတော့ဆိုလို့ချင်းသူစိတ်ထဲမှာတကယ်နှတ်ရှင်ပြီးတော့ငန်းစိတ်ထဲမှာရှင်းနေတာတွေကိုလူတွေတွေမကဘူးနတ်တွေကသိပါရောလားငါရှက်လိုက်တာရှက်လိုက်တာဆိုပြီးတော့ဘိန်းတို့ပြည့်တဲ့အဲ့ဒီမှာတာဝေကတရားရတယ်တဲ့နာဝေကတရားရပြီးတော့အဲ့ဒီမှာအယူပြောက်သွားတယ်လို့ဆွဲလိုက်ကြပါစို့ပေါ့ဗျာ။ဩမာဒန္တိဒီသူဟိတ္တောကိုဟောမယ်ဆိုရင်တတောကြီးကတခန္ဓနာရှိတာပဲ။ထားလိုက်တော့အဲ့ဒီဘဝမှာဘိဓိုပိတယသူဟိဘယင်ကြီးဒီဖရာလောင်းအဘိဓါရကစေကုတီဒီရှင်နာရိပုဒ္ဒနာလောင်းဩမာဒန္တိဒီဥပ္ပလောင်းအလောင်းဆိုပြီးတော့မြတ်စွာဘုရားကသူဟိဇတ်တော်ကိုခေါ်တော့အဲ့ဒီမှာဇတ်တော်ပေါင်းတာ။ထားလိုက်အဲ့ဒီမှာတဘဝတစ်ခုအဲ့ဒီဩမာဒန္တိဘဝကနေမနေလို့ဆူတည်သွားတဲ့အခါကျတော့နတ်ပြည်ကိုတက်သွားတယ်ဘယ်တက်သွားလဲတတ္တောသုဒ္ဓဇနာပတိကုလေအညာတရေအဟံ
Badu dana di pita mi taling kobe mandara. Ayayo asemaru. Tadotho. Omadani bawama suta suti vebiani sido. Sanabari sanabukore yuali ma. Kangada nyu me nora mi beeta. Sanabukore yuali ma. Enya dari matesha do nadi pita mi. Alonjia wa chana ne mesido. Kuli leraman yonai patuta shia e daratua kane angadi taling tali zawake mo kobe mi sao shao ye ne ya babe vidaga Omadani buaga manilu sude nabi dadware nabi gani piansi lare kaja do yuali de yuamare Tali sama kini go sau sau yare lero duma li poli biedai legin sau po eri bawa miyo go obo no te ma ji ga yau ke bure sama kini sau lo adwa ye gani biro ye gani go se miro jaman li kure Di obat lomah, nama le obat lomah mana? Buat apa? Cawan itu terus mian lomu mian. Ada yang ni mah semir di dalam rumah lihat cawan ni cawan ni kuat lelajau cawan ni cawan ni nama bauna bauna biar kaca. Ini mah balau dalam mi boleh mi boleh biar kaca. Tali kawan ni kau biar dade. Ini mah pau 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 de. Pau-pau pau bila kacara, eri pau-pau tegu jahsyuati ne tautara atau ngaya le. Pau-pau tegu jahpeti ne tautara atau pangmalau. Eka lomalu rong selosi kana marana dauma. Kana marana dauma namulai numada dintau nire sisi ngapura ngaya cualaye. Pau-pau ne jahpah lukulu le. Pane pane le. Eh, bau bau ni jaman lupa lo, sobi lo, duduk lo, lo ni lah. Macam apa begini tadi? Karena mana nak tahu ngan ni biro, pisang apa orang ayah, kau yang kaya sahun silo cuaca ni, cuaca ni dia kaya ramah. Pisang apa orang ni mielai mielo, eh, pisang apa orang sendu mielo, te jaman lupa, bau bau lupa. Biro bau bau ni tapi dia lang teh mielai de. เออพี่เด็กก็บอกได้เช่นนี้ดีกันจ้าด้วยตุลุไลด์ดูข้ามีดจ้าด้วยมีเด็กข้าจ้าด้วยข้ามาเลยยาวมันตุสิเช่เพื่อนเช่ดงสุดอู้พยานเนี่ยปานเนี่ยมาใช้ลุเลยมาจ้าวันนี้ลุไลด์ด้าปานลุด้าพามาเลยต้องเดี๋ยวมันโมหูหัวยาวลุสิหัวปีดีปีปีไปเลยมาเลยเอองั้นลุได้อุตส่าห์แล้วงั้นเช่ตัวเลยเนี่ย เปลี่ยนดาวน์แล้วเขาเลยสูบีโร่นอกจากนี้ไปเลยไล่มาบีโร่เช่นนี้เราเห็นยันดาวน์มองเห็นยันดาวน์มองเห็นเราพิจารณาโบราณไงเราโกลงยาแต่ก็มาเลยฟังดีนะสิโร่แต่เวลาดูไล่เดียวจะมาหนีเปลี่ยนไปว่าเห็นสูบีโร่เปลี่ยนดาวน์เราพิจารณาโบราณไงเราก็เลยเกยโย่โย่โย่สูบีโร่จะมาเลยโกลงเปลี่ยนไปไล่โย่เปลี่ยนไปไล่โย่เปลี่ยนจังหวะโย่เปลี่ยนจังหวะโย่ดูดูค่ะเสียงอะไรเนี่ยเด้อ ที่เอเชียเนี่ยเบี้ยงานจ้าวันดูเส้นการละอารมณ์ไม่ใช่หูสโลเชียอารมณ์ข้ามมาโมโหหูอารมณ์ชีโลดานเลยอารมณ์ขานาเว็บเชลัยเนี่ยเปลี่ยนลูดาเก้ามาเลยเปลี่ยนลูยังยอตัวเปลี่ยนไปเปลี่ยนอยู่ดีเอ้าเอาไปลองเล่าไปเด็ดเล่าหนีบ่ตัวเราอะไรกูไปดูเลยปีเดียวข้าจะรู้เลยโอ้เลยเปลี่ยนดาวน์นาเก้าเนี่ยเปลี่ยนดาวน์เปลี่ยนน้องมีเด็กข้าโอ้เลย อารมณ์ไม่ใช่เป็นอารมณ์ข้ามมาบูเรอารมณ์ใช่เราดูข้างหน้าเฉลยเมื่อเรียนมีอารมณ์ดูข้างหน้าเฉลยเมื่อเรียนเปลี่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 ยนมีอารมณ์ดูข้างหน้าเฉลยเมื่อเรียนเป
ဘဝတိုင်းဘဝတိုင်းမှာတပည့်တော်ခြေတော်ဟန်လို့ရှိရင်တပည့်တော်ရဲ့ခြေလန်းအောက်ကကြာပန်းနေခံလာပါသေးတည်းတဲ့ကျန်ရဘာမှစူတောင်းတယ်
ตุ๊ฉะรอบไสยตุ๊อะกะจามานี่ปอลาบาซีเดดาเรเมลันซอรอมะกะเดบุเดปอกปองงายาโกหลุยะเดอโจอาจาวตาแลเวงายามวยาบาซีตาพะยาอุมลีมลีมลีตองไลเดสุสุตองมาราบามาราแลเวยดาเออะดาสุตองมาราจัญญะพะมาตองเนตาริหิงายามวยาบาซีตาพะยาโล ပထမရှိဘောဓာတိကောင်းစွာမသိတောင်းယူတော်မူခဲ့ပါပြီဒကာသာသာသာအေတတိချသာရုဓာခေါ်ပြီးသူကသူ900မကလို့1000မွေးမွေးမလန့်နိုင်မွေးလားတတိမချနဲ့ငိုက်နေမှာကြောက်လို့အဲ့ဒါတတိယချလိုက်ရသေးတာပဲဟုတ်လားဟုတ်လားရှင်ဘုရားဗျာ900ရာကြီးမွေးတော်ဘုရားတို့ကကောင်းတယ်ဗျာကောင်းတယ်ဗျာလို့မကောင်းကောင်းခေါ်တာခေါ်သာသူကသူတောင်းတာပဲတတ်နိုင်မလဲအဲ့ဒါတော့ เอรันตางายามวยามาทีตาพะยาสุภิโรสุตองโหปะยิตัยไกสุไลสัมมาปอกปอกหลูยะอีดานะจองตากองงายาญะโลวามันสวาสุตองมีปอกปอกหลูยะอีดานะจองตากองงายา มันสวาสุตองมีจาบันหลุยะอีดานะจองชาติเฉลันชาติเฉลันจาญูบันขันธ์สุตองมีจาบันหลุยะอีดานะจองชาติเฉลันจาญูบัน ခန္ဓာစုတောင်းပြီဘေဒိုက်စုဘနခုတောင်းလေအေစုနခုတောင်းနေတဲ့အချိန်မှာအချိန်မှာဘေဒိုက်တော်တဲ့ကတောလိုက်ပြီးတော့ပြန်လာတာမုတ်ဆိုး900တဲ့တောတဲ့ကနေပြီးတော့တောလိုက်ပြီးတော့ပြန်လာတာမုတ်ဆိုးဘယ်လောက်လဲမုတ်ဆိုးတွေတအုပ်စုကြီး900တောင်မှ အဲ့ဒီမုတ်ဆိုးတွေကလည်းအဲ့ဒီလေကင်းနဲ့ရံနေတဲ့ကိုဖျက်ပြီးတော့သူတို့ကလည်းတောထဲမှာသားကောင်းတွေပြစ်ခတ်ဖမ်းဆီးဖျက်ပြုတ်ပြီးတော့သူတို့ရှိမှလည်းပါလာတာဘုရင်တိုင်အမေသားတွေပါလေကြရင်စရှိတဲ့အားရပေါ်တော့တောထဲကသားကောင်းတွေချက်ပြုတ်ပြီးတော့ယူလာတာပါလာကြတယ်တဲ့ပါလာတဲ့အချိန်အဲ့ဒီနားရောက်တော့ပြည်စီကဘုရားငါးရာနဲ့တွေ့ပြည်စီကဘုရားငါးရာကအဲ့ဒီနားခဏလေးကြာပါဖို့ရပါတယ် ခဏလေးကြာတော့ဘုရားတယ်ဆိုတော့ဒီဥပ္ပလောအလောင်းဒီလေကောက်အမျိုးသမီးတွေသူလုံးနေတာတော်တော်တွားလို့လိုက်တော့ကြာပြန်တော့လိုက်တော့ကြာပြန်လို့လိုက်လုံးနေတော့တိခါမီစောင့်နေရတာနေမှာပေါ့အဲ့ဒါနဲ့မုံဆုံး900ကအဲ့ဒီနားရောက်လာတော့အမကြီးဘာလုပ်နေတာလဲအိုးပြည်စင်ကဘုရားငါးရာဘုရားမဟာရီမှာပေါက်ပေါက်လှူနေတာဘာစုတွေတောင်းတော့အိုးဖြစ်နေရဘဝတိုင်းဘဝတိုင်းမှာငါခြေလှမ်းလို့ရှိရင်ငါခြေဘဝအောက်ကကြ
ဟာဘုဒ္ဓဘာသာရှိဟာဘုဒ္ဓဘာသာကျွန်တော်တို့တော်တော်မှလိုက်လို့ရလာတဲ့သမင်တရေကြီးငယ်ဆိုင်ဆန်းဆက်ပြုတ်လာတဲ့အသားတွေရှိတယ်အဲ့ဒါပြည့်စုံကဗုဒ္ဓငါးရာကိုလောင်းမယ်လောင်းဆိုတော့လောင်းရောလောင်းလို့ဒီနေပြီးရောဘေးနေအဲ့ဒီမုတ်ဆိုးငါးရာကလည်းမဆုတောင်းတော့ဆိုတော့သူတို့ကတော့မုတ်ဆိုးတွေဆိုတော့ထွေထွေလေးပါဆုတောင်းမနေတော့ဘူး အင်းမင်းအောင်ညာကမင်းအရှင်ဘုရားတို့ပြည့်စုံကဗုဒ္ဓငါးရာကိုတပည့်တော်တို့မော်ဒီဆွေးနေလို့ရတဲ့ကုသိုလ်ကဆမ္ပကာတို့ကြောင့်ဟောဒီလေတော်သူမသံဃာရမွေးရင်အဲ့ဒီသံဃာရစလုံးကျွန်တော်တို့ဖြစ်ပြရသည်တပည့်တော်တို့ဖြစ်ပြရသည်တဲ့သူတို့ကလည်းဆုတောင်းတယ်ဘုရားရှင်ရဲ့ ဒေသဝံပြည့်စေကသံဘုဒ္ဓံပင်္စလာသပတ္တနိဟံဒတဝံဘရုမဆန္ဒနိပင်္စဗုဒ္ဓပတ္တနိဟံပထရိတိပိပတ္ထေသုံးဘရုံသတ္တဝါတယံဘုနောတတောစုတအရဉ္ဇေကံအာဇာယိံဘရုမောတယေအေဟာယောအရှင်မတို့ပြည့်စေကသံဘုဒ္ဓံပြည့်စေကဘုဒ္ဓရှင်သူမြတ်တို့ကိုဒေသဝံမြေရယွေ အဟံငါတိဗထုမသန္နာနိဘရဝံကြာပွင့်ဖြင့်ဖောဝံအကုံသောပင်္စလာသာတတ္တနိပေါပေါပွင့်ငါရဟောဓတ္တဝါလူပြီးရေ
เป็นสัตว์ตัวตัดตานิตังอาญาโรโกอังอาดีปัจจัยยายาบาสิเจ้าสุดดาวเหวุลีบีเตบีโชคณะในยาวังกงนอโชคณะในยาวังกงนอโตมุสุงอาญาโรดีนีแต่ยังบุญอภิสิงห์บุญอาเชตุเนียมารุงโทมิงกองเนียก็อเมรานิโมดัตตวะกัลลูจักุลีเอปัจจัยตัว ดูสิมาบาลาเนี่ยแม้แต่เฮลีเนี่ยดูสิมาพุทธะวะสอนเอาไว้เลยโยยโยยมาสู้ตองเลยโอ้ดูสิมาจองมุสุนะမျိုးเนี่ยตองเนี่ยมาสู้ตองเลยดีๆๆตองเนี่ยเยอะတော့อ่ะไอ้ละโยยโยยโยยตองเนี่ยสู้เลยมาตางายะโยยมีเพียงเพียงมาเลยสู้ตองน่ะวะเลยไอ้ละหนองบัว
ترجمة
ما
ما لا
ولكن يجب ان يكون هناك
ولكن
شيء
ကြပါတပည့်တော်ကတော့ရှင်သာလို့မြင်တဲ့အတိုင်းပဲ
Thank you.
شيما كذا بابا كذا بابا كذا بابا
ဒီလိုဒီဌာနဒီဒီလဒီဘာဝနာတွေနဲ့ဉာဏ်စောစား